ချိန်တွေကသဲပွင့်တွေလိုလွင့်စင်သွားပေမဲ့ဒီမြေပေါ်မှာကြံရစ်ခဲ့တဲ့အငွေသက်တွေကတော့အခုထိနှွေးထွေးနေတုံးပဲဒီစကူထီလေးမှာပကြီကားတစ်ချက်ထက်ပိုတဲ့ပုံမြင်လေးတွေရှိတဲ့စီဆက်တွေကြားမှာတစုံတစ်ယောက်ရဲ့ဂီယူတစိုက်ယူရမှုတွေရှိတယ်ပြီးတော့တခါကမင်းမရခဲ့တဲ့ဂတိစကားတွေလည်းရှိခဲ့ဖူးမှာပေါ့နေပူရင်အရေးဖြစ်စေဖို့မိုးရွာရင်အကာအကွယ်ဖြစ်စေဖို့ထက်တစုံတစ်ယောက်နဲ့ဝေးကွာနေတဲ့အခါအမှတ်တရတွေကိုနာရဖြစ်ဖို့ဒီထီလေးကတက်တဲ့အဖြစ်ကြံရစ်ခဲ့တာပါရာစုနှစ်တွေဘလို့ပဲပြောင်းလဲပါစေပကံရဲ့လေပြေတွေထဲမှာအဲ့ဒီလူရဲ့ရနံ့ကိုရှာဖွေနေမိတုံးပဲဒီစကူထီလေးကိုမြင်တိုင်းကျမတို့ရဲ့ပုံမြင်ဟောင်းလေးကပြန်ပြီးအသက်ဝင်လာတတ်ပါတယ်